ကစင်လုလိုက်ရဲ့အဖွဲ့ကအိုဘဟုထာနာချုပ်လိုက်စာမြို့မှာ73စီစေးမြင့်တက်နေတဲ့အတွက်တတမတ်တဲရောင်းချဖို့ကအိုကတမ်းပတ်လိုက်ပါတယ်။မြေပြင်မှာ73စီတလီတာကိုကြက်၄000ကနေကြက် 6,900အထိတိုးမြင့်ရောင်းချနေတဲ့အတွက်ရောင်းတူဝယ်တူနှစ်ဦးနှစ်အဖက်မနစ်နာစီဖို့အခုလိုမျိုးတတ်မှတ်လိုက်ရခြင်းဖြစ်တယ်လို့လိုင်စာမြို့ခံတွေနဲ့စီစံပိုင်ရှင်တချို့ကပြောပါတယ်။ အော်တိုဘားလာဒုတိယပတ်အတွင်းမှာပဲစီစေးအဆက်မတန်မြင့်တက်လာခဲ့တာပါ။အော်တိုဘားလာဒုတိယပတ်မတိုင်ခင်ကတက်စီတလီတာကိုချက်2,900လောက်နဲ့ရောင်းချနေရာကနေချက်6,900ခန့်အထိမြင့်တက်သွားတာပါ။ ကံယောကအော်တိုဘားလာဒုတိယပတ်ထဲမှာလိုင်စာမြို့အတွင်းကဒေတာခန့်တချို့73စီရောင်းချနေတဲ့တူတွေမြို့တော်အုပ်ချုပ်ရေးယုံစီပင်တရာယုံနဲ့မိတက်ယုံကတာဝန်ရှိသူတွေကိုအစည်းအဝေးတစ်ခုခေါ်ပြီးအခုလိုမျိုးတက်မှတ်လိုက်တာဖြစ်ပါတယ်။ 73စီစဲအဆမတန်တက်သွားရတာကအယောင်းဆိုင်တချို့မှာစီပြက်လက်လာတာနေဆက်တချို့တရုတ်မြန်မာငွေလဲဈေးနှုန်းမတည်ငြိမ်တာနဲ့ COVID-19 ကူးစက်မှုတွေကြောင့်နေဆက်တကြောလုံခြုံရေးတွေပိုပြီးတင်းကျပ်နေတဲ့အတွက်ကုန်တွယ်ရေးပိုင်းခက်ခဲလာတာတို့ကြောင့်ဖြစ်တယ်လို့ဆိုကြပါတယ်။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်း KIO ထိန်းချုပ်နေမြေနေဆက်ဒေသတချို့မှာတရုတ်ငွေစင်းမြင့်တက်မှုကြောင့်ကုန်စည်နှုန်းတွေလည်းမကြာခဏပြောင်းလဲမြင့်တက်နေတယ်လို့ဒေသခံတွေကဆိုကြပါတယ်။